อารมณ์ไม่มิงลาบ้าอะคูพับยาบีมาการ์โรเซียเฮงเล่ยามาเปียนสุดีกันดีกูรันเยทอบัดดีเดซาเดียนเนชินโดจโนอีซันตันมูซาลันซาโอมาอะไปลีกาวซินนัสเซลีกัสตูบายีตัดดีจโนอีสนีดีอะเปียนแทนนิมกองยามาเตมินอีกระดวนมาตองกาติติเวนติติเลลุมยาวเคยအိမ်တုံးစင်းများနှင့်သာကုွေပြောက်ခဲ့ခြင်းဖြစ်ပထမဆုံးနေမကောင်းဖြစ်သောအချိန်တွင်တစ္ဆာဂျာလုပ်ငန်းစတင်နေပြီဖြစ်သူသည်မကြကနသွေးသွန်လျက်ရှိသည်ဆေးဘက်မှမိတ်ဆွေတယောက်ကခွဲစိတ်ကုသရန်အကြံပေးရာသူသည်အတန်ကြာစဉ်းစားပြီးနောက်မှသဘောတူ၏သူသည်သွေးအလွန်ဆုပ်လျက်ရှိပြီးဆရာဝန်သည်မေးစေးမပါဘဲခွဲစိတ်ရမည်ဖြစ်၎င်းသည်အောင်မြင်တော်လဲသူသည်အလွန်နာကျင်စွာခံစားရ၏တို့ရာတွင်သူသည်၎င်းကိုအံ့ဩလောက်သောတတ္တိဖြင့်ခံယူလေသည်ဆရာဝန်နှင့်သူ၏ဇနီးသည်ဂယူဆိုင်လာ၏၎င်းမှာဒါဘန်တွင်ဖြစ်ခဲ့ခြင်းဖြစ်သည်ဆရာဝန်သည်ကျွန်တော်အားဂျိုဟန်နက်စ်ဘတ်သို့သွားခွင့်ပြုပြီးလူနာအတွက်မစိုးရိမ်ရန်ပြောလေသည်တို့ရာတွင်ရန်နှဲငယ်တွင်ကက်စတူးပိုင်မှအခြေအနေပို၍ဆိုးလာကြောင်းကရင်ပေါ်တွင်ထိုင်ရန်ပင်အားမရှိကြောင်းတချိန်တွင်သတိလစ်သွားကြောင်းစာရောက်လာလေသည်ကျွန်တော်ဤသဘောတူညီမှုမရှိဘဲသူအားဝိုင်းသူမဟုတ်အသားမကျွေးနိုင်ကြောင်းဆရာဝန်ကသိလေသည်ထို့ကြောင့်သူသည်ဂျိုဟန်နက်စ်ဘတ်ရှိကျွန်တော်ထံသို့တယ်လီဖုန်းဆက်ပြီးသူအားအမဲပြုတ်ရေးတိုက်ခွင့်ပြုရန်ခွင့်တောင်းလေ၏ကျွန်တော်ကကျွန်တော်နေနေကခွင့်မပေးနိုင်ကြောင်းကက်စတူးပိုင်နေဖြင့်စကားပြောဆိုနိုင်သောအခြေအနေရှိပါကမေးမြန်းပြီးသူ့ဆန္ဒရှိသည့်အတိုင်းဆောင်ရွက်နိုင်ခွင့်ရှိကြောင်းပြန်ကြားလိုက်လေသည်ဘောခါဆရာဝန်ကဤသို့ပြောလေ၏ဒါပေမဲ့လူနာရဲ့သဘောကိုကျွန်တော်မမေးချင်ပါဘူးခမည်းကိုယ်တိုင်လာမှရမယ်ကျွန်တော်ကိုစိတ်တိုင်းကျဆေးပေးခွင့်မပြုရင်ခမည်းမိမရဲ့အသက်ကိုကျွန်တော်တာဝန်မယူနိုင်ဘူးထိုနေ့မှပင်ကျွန်တော်သည်ဒါဘန်သို့ယထာနှင့်ထွက်ခဲ့၏ရောက်သောအခါဆရာဝန်ကဤတင်းကိုဖြည့်ညင်းစွာပြောပါသည်ခမားစီတယ်လီဖုန်းဆက်တဲ့အချိန်မှာမစ္စစ်ကန်ဒီကိုကျွန်တော်အမဲပြုတ်ရေးတိုက်ပြီးနေပြီဒီလိုဆိုရင်ဒါကိုလိန်လေတာလို့ခေါ်ရမှာပေါ့ဒေါက်တာဟုကျွန်တော်ကပြော၏ဆရာဝန်ကလည်းဆုံးဖြတ်ချက်ခိုင်မာစွာဖြင့်ဤသို့ပြန်ပြောလေသည်လူနာအတွက်ဆေးသို့မဟုတ်အစာပေးတဲ့နေရာမှာလိန်လေတယ်လို့မရှိဘူးလူနာတွေရဲ့အသက်ကိုကယ်ဖို့အတွက်သူတို့ကိုဖြစ်စေသူတို့ဆွေမျိုးတွေကိုဖြစ်စေလိန်လေခြင်းဟာသူ့စရိုက်ပဲလို့ကျွန်တော်တို့ဆရာဝန်တွေကယူဆတယ်ကျွန်တော်ဒီနတ်ရှိုင်းစွာနာကျင်လှတော့လဲတီတီငင်းငင်းပင်နေလိုက်ပါသည်ဆရာဝန်ဒီလူကောင်းတယောက်ဖြစ်သည့်အပြင်မိတ်ဆွေရင်းလည်းဖြစ်နေ၏သူနှင့်သူ၏ဇနီးဒီကျွန်တော်အားကျေးဇူးတင်ရှိစေပါ၏တို့ရာတွင်သူ၏ဆေးပညာဆိုင်ရာကျင့်ဝတ်များကိုလက်ခံရန်ကကျွန်တော်အတွက်အဆင်သင့်မဖြစ်ပါအခုဘာလုပ်ရမလဲပြောပါဒေါက်တာအမဲသားဒါမှမဟုတ်အခြားအသားကိုမပေးရင်တိမ်မယ်ဆိုတော့မှပဲကျွန်တော်ဘတော်မှခွင့်မပြုနိုင်ဘူးသူကစားကျင်တယ်လို့မဆိုရင်ပေါ့လေခမည်းပြီးမှကတော့ကြိုက်ပါတယ်ကျွန်တော်ပြောချင်တာကတော့ခမည်းရဲ့ဇနီးကိုကျုပ်စီမှာအနှံထားသမျှကာလပတ်လုံးကျုပ်ကြိုက်ရာကျွေးနိုင်ခွင့်ရှိတယ်ဒါကိုခမားမကြိုက်ဘူးဆိုရင်တော့သူ့ကိုရွှေပြောင်းသွားဖို့ဝမ်းနည်းစွာပြောရတော့မှာပဲသူ့ကိုကျုပ်အိမ်မိုးအောင်မှာတည်တာမကြည့်နိုင်ဘူးချက်ချင်းရွှေပြောင်းရမယ်လို့ဆိုလိုတာလားရွှေပြောင်းမှာလို့ကျုပ်ဘယ်တော့မှပြောဘူးတလေကျုပ်ပြောနေတာကကျုပ်ကိုလွတ်လပ်ခွင့်ပေးဖို့ပါပဲအဲ့ဒီလိုဆိုရင်ကျုပ်တို့လင်မယားနှစ်ယောက်ခမားရဲ့ဇနီးအတွက်အတတ်နိုင်ဆုံးဆောင်ရွက်မယ်ခမားလည်းဘာမှမစိုးရိမ်ပဲပြန်နိုင်တယ်ဒီလောက်ရှင်းနေတဲ့အချက်လေးကိုခမားနားမလည်ဘူးဆိုရင်တော့ခမရရဲ့ဇနီးကိုရှေ့ပြောင်းသွားဖို့အတင်းအကျပ်အပြောခိုင်းတယ်လို့ဖြစ်မှာပဲထိုစဉ်ကတားတယောက်လဲကျွန်တော်နဲ့အတူရှိသည်ဟုထင်ပါသည်သူကလည်းကျွန်တော်နဲ့လုံးဝသဘောချင်းတူပြီးသူဤမိခင်ကိုအမဲပြုတ်ရီမပေးတင်ကြောင်းပြော၏ထို့နောက်ကျွန်တော်သည်ကက်စတူးပိုင်အားစကားပြော၏သူသည်အားနှဲလှပြီးဖြစ်၍ဤပြဿနာကိုဆွေးနွေးရန်မဖြစ်နိုင်ပေတို့ရာတွင်၎င်းကိုနာကျင်စွာပင်ပြုရန်တာဝန်ရှိသည်ဟုကျွန်တော်ထင်ပါသည်ကျွန်တော်ကဖြစ်ပျက်သမျှကိုပြောပြရာသူသည်ခိုင်မာသောအဖြေကိုပေးပါသည်ကျမမဲပြုတ်ရင်မတော့ချင်ပါဘူးလူဘဝကိုရဖို့ခဲရင်နဲ့ကျမရဲ့ကိုယ်ခန္ဓာကိုညင်နွမ်းစီမဲ့အစားရှင်းလက်ထဲမှာပဲအသိခံချင်ပါတယ်ကျွန်တော်ကသူ့အားအချိုးအချောင်းရေလည်အောင်ပြောပြ၏ကျွန်တော်ပြောသည့်အတိုင်းလိုက်နာရန်မလိုကြောင်းကို၎င်းအချို့ဟိန္ဒူမိတ်ဆွေများသည်ဝိုင်းရက်နှင့်အသားကိုဆေးဝါးအဖြစ်တောက်စားကြကြောင်းကို၎င်းပြောပြသည်သို့သောသူကမူကျမကိုရွှေ့သွားကြပါဟုသာအကြောက်ကံပြောနေလေသည်ကျွန်တော်မှဝမ်းသာလှ၏စ
ซึ่งลูกชายมูสิเลียบินตัวอาสีเบียงน้อยยังส่งเพื่อนไปบ้านดีทุกเจ้าก็เสียวันอาเปลี่ยนยาตัวก็ตัวทับเพื่อนอีดูเปลี่ยนบ้านดีขมยาตัวโตจินาเมเรลูเอตุ้มาดาราเจเนสิเลียเนที่กิสากูตัวเปลี่ยนราเสียเสียเว่ขมยาไม่มาหาสีเบียงมูเจเนมาเก่ามูอารมณ์ยาเราแค่ไหนมาพบูตัวเล่มาตีด้วยยังจูการ์อันออมาพบูทับเพื่อนขมยาสโลยินดอลูโบตัวก็ไม่เปลี่ยนมาได้ยาบุสุยโนจูการ์เลยแต่ยังต้องสนใจแล้วไม่แข็งท่าจะมาบูทุกอย่างจะโนรู้ดีทุนี้มาเช็ดเช่นทุกขวายนส่งเพื่อใจมูดพ่อยพ่อยยานีบีบูดามาเลยอดอเวียจะโนรู้ดีทับเพื่อนฟินเนตุยทับเพื่อนตัวยาบีทุ่มมาจะโนรู้สักแห่งตัวนั่นหมายความว่าตัวยาตีจะโนดีสนใจมูจีจวาปีวัดเลยพยายามคิงกูยงเย่ปีลบบาดีจนเราดีฟินเนตุลูเดียวจูดินเซลล์ไลบีจนเราดูอาบูดาดูลาจูยันจูปะคัดคูนวานูบูบูดับเบิลยีนุยดับเบิลยูซาวนายันกัสตูบายอาทันขอยันลูเช่ายาวเล่ขอเกยันวัสอามาจาไลจนเราดีหลังจากที่ซียาดพี่ตู่กูอาโซจงทวมียะท้าพี่ขอสาวนังเกลีดีกัสตูบายกูอาเปย์ยังไม่รู้บ้าตูกาเป็นจนเราอาจะมาบ้ามาพี่บ้าบูมาปูบ้านแห่งหูอาเปย์เนรีดีตูกาอย่าบ้ามีอาสวาอาสามาสายาดพี่อายุบ่เยี่ยนพี่เนรีดีบูดาเซนจามาเจวันลาดีหลังจากกูเลยตัวนี้มาตัวนั้นดพี่ยะท้าตูยาวหลังเช้าตัวใหญ่ยี่ทุกอย่างจนเราดีตูอามาอยู่ยะท้าด้วยตัวนี้ตัวใหญ่ฟินเนมาดพันตูอาจูบกับพี่ขอส่งตัวใหญ่ลีดีทูรินอาบอกูทงเพียจะพี่พี่อาชีลาเลยดีฟินเนตุยาวีในเย่ต้องเย่จ่าเลนจนเราดูสีดูยังได้บาจวาลายตูกาจนเราดูสมเพียเช่ไขมาจวาเสียวันอีสักอาโกเปียเปย์ไล่ปงกูจ่ายาเดพีตนาเดพีจูจังชาวเลจเปียนลาจินพีดีจนเราไม่มีเดาตูลาจิงกาจนเราอีดูดิอาเนตัดดิอาตาพีโตมันนีลาเนบรันเดสโตชินีตูก้ามนุจังกูโกก้าอยู่อตาซาเจนเรนปาดายี่อยาพิมชีจาวฮอบโยเลดีจนอดีสนิชีเรนอีสกามยาพิโอจิงกูมันเนตัดดอเลยินเจมุอยาตีแข่งไลปาดีมนุตมีติมาการามยากูจนอดีบายจนออายงจีเซียนละกองการามยามลูบาอีการามยาดีนาวมาเทดเวนซาเจนพิธีสุดอยู่ซากูเลยจนอดีบายโทโดมโฮดีไดจนอีตาซาชองจินยีวาระมาบาดายีจันซารุมากินลดสวาอยู่ซาดาจินพีกัสตูบายียงจีจัมมาเลไคมาลาอีตูอะตวยบาดายีสันยาปะทันจัมยาดีตะไซ่นึ่ทาดอซาอุตะพวยพีตูยาတွင်โบซินปองแซซินตัดลาดอบาดาเตยาดีตูมะอะตวยลုံลောက်ปีดีคลีมยากะเลพะกินอีลั้นเซนโกติสสาขันทาจาเตยาสวามีอีฮ้อเปาะแจกโกอะลีแนมะทาจาจีတို့ရာတွင်ကက်စတူပိုင်ကဤတို့ပြော၍ဟောပြောမှုကိုယုံသိမ့်လိုက်ပါသည်အရှင်ဖျားဘာပဲပြောပြောတပိတော်ကတော့အမဲပြုတ်ရီတောက်ပြီးနလန်မထခြင်းဘူးတပိတော်ကိုကျေးဇူးပြုပြီးစိတ်နှောက်ရှက်မပေးပါနဲ့တပိတော်ခင်ပေါ်နဲ့တားရီနဲ့ဆွေးနွေးခြင်းဆွေးနွေးပါတပိတော်ရဲ့စိတ်ကတော့ဆုံးဖြတ်ပြီးပါပြီအပိုင်းလေးခေါင်းစဉ်25အိမ်တွင်တစ္ဆာဇဟထောင်တွေ့ကြုံကို1908ခုနှစ်တွင်ပထမဆုံးရခဲ့၏ထောင်သားများလိုက်နာရသောစီကံအချို့မှာမိမိကိုယ်ကိုထိန်းချုပ်လိုသောမြမစာရီတဦးအနေနှင့်လိုလိုချင်းချင်းလိုက်နာတင်ကြောင်းတွေ့ရ၏ဥပမာနေမဝင်မီညစာစားပြီးဖြစ်ရမည်ဆိုသောစီကံချက်ကိုကြည်ပါအိန္ဒိယနှင့်အာဖရိကအကျဉ်းသားများကိုလက်ဖက်ရည်ကော်ဖီတောက်ခွင့်မပြု၏ဟင်းတွင်စားထက်ထဲ့လိုကထဲ့ခွင့်ရှိတော်လဲရှာအရသာအတွက်ဘာမှမလုပ်ရကြည်ကျွန်တော်ကထောင်ကျမ်းမာ၏အရာရှိအားမဆလာပေးရန်နှင့်ဟင်းချက်စဉ်စားခတ်ခွင့်ပြုရန်တောင်းသောအခါသူကဤသို့ပြော၏ခမည်းတော်ဒီကိုရောက်လာတာရှာရသာခံဖို့မဟုတ်ဘူးကျမ်းမာရေးရှုထောင့်ကကြည့်ရင်မဆလာမလိုပါဘူးပြီးတော့စားကိုဟင်းချက်တုံးခတ်တာနဲ့ချက်ပြီးမှခတ်တာဘာမှမထူးပါဘူးနောက်ဆုံးတွင်ခက်ခက်ခဲခဲဖြင့်ဤကန့်သက်ချက်များကိုပြုပြင်လိုက်နှစ်ခုစလုံးပင်မိမိကိုယ်ကိုချုပ်တီးမှုအတွက်ကောင်းသောစီမင်းများဖြစ်လေသည်စည်းကမ်းချက်များကိုအပြင်ကအတင်းကျပ်ခိုင်းလျင်အောင်မြင်တဲ့မိမိကိုယ်တိုင်လိုက်နာလျင်ကချီချူပွဲအကျိုးတရားအမှန်ပင်ရှိပေ၏ထို့ကြောင့်ထောင်မထွက်လျင်ထွက်ချင်းကျွန်တော်သည်၎င်းစည်းကမ်းနှစ်ခုကိုစောင့်ထိန်လိုက်၏တတ်နိုင်သလောက်ကျွန်တော်သည်လက်ဖက်ရည်မတောက်တော့ဘဲညနေစာကို
နေမဝင်မီစာဤ၎င်းနှစ်ခုကိုလိုက်နာရန်ယခုအခါကြိုးစားအထောက်မှုမလိုတော့ကြည်တခါတွင်စားကိုလုံးဝဆွတ်လျင်အချိန်ဤပေါ်လာရာကျွန်တော်သည်၎င်းကို10နှစ်မြတ်တစ်ဆက်ထဲကျင့်သုံးခဲ့ပါသည်သားစားရှောင်ကျင်ရေးစာအုပ်တချို့တွင်စားသည်လူ၏အာဟာရအတွက်ပင်လိုအပ်သောအရာတစ်ခုမဟုတ်ကြောင်းစားမပါသောအာဟာရသည်ကျန်းမာရေးအတွက်ပို၍တင့်လျော်ကြောင်းဖတ်ခဲ့ရ၏မြမစာရီတယောက်သည်စားမပါသောအာဟာရဖြင့်အကျိုးရှိသည်ဟုကျွန်တော်ကောက်ချက်ချခဲ့၏ကိုခန္ဓာအားနည်းသူများသည်ပဲကိုရှောင်ကျင်တင့်ကြောင်းဖတ်လဲဖတ်ပူးသည့်အပြင်နားလဲလဲပါ၏ကျွန်တော်ကပဲကိုအလွန်နှစ်သက်လေသည်ကတ်တူပိုင်းသည်ခွဲစိတ်ကုသသည့်ဒဏ်ရာအနှဲငယ်တက်တာအပြည့်လာသောအခါတွေးတွန်ယောဂါဖြစ်လာပြန်၏ယောဂါမှာမပြောင်းနိုင်သည့်အတွင်ပေါ်နေ၏အာဘောကုတုံတစ်ခုတည်းနှင့်မထူးကြကြည်သူသည်ကျွန်တော်၏ကုသမှုကိုမငင်းပယ်တော်လဲတိတ်တော်ယုံကြည်မှုမရှိလာကြည်အပြင်မှအကူအညီကိုလည်းမတောင်းဆိုပါထို့ကြောင့်ကျွန်တော်၏ကုသမှုမအောင်မြင်သောအခါစားနှင့်ပဲကိုဆွန့်လွှတ်ရန်သူအားတိုက်တွန်းရ၏ကျွန်တော်ကအကိုကားနှင့်ညီမျှဟောပြောတော်လဲသူသည်သဘောမတူချေနောက်ဆုံးတွင်သူကကျွန်တော်ကိုယ်တိုင်၎င်းတို့ကိုစွန့်ခိုင်းပြင်ပြင်စွန့်မီမဟုတ်ကြောင်းစိန်ခေါ်လေ၏ကျွန်တော်သည်နာလဲနာကျင်မိဝမ်းလဲဝမ်းမြောက်မိဝမ်းမြောက်မိသည်မှာကျွန်တော်သည်သူ့အားမေတ္တာထားရန်အခွင့်အလမ်းရရှိတော်ကြောင်းဖြစ်သည်ထို့ကြောင့်သူအားပြောပြ၏မင်းမှားနေပြီငါသာနေမကောင်းလို့ဆရာဝန်ကဓာရီကိုဖြစ်ဖြစ်အချားဘာကိုပဲဖြစ်ဖြစ်စွန့်လွတ်ခိုင်းရင်ငါတော့စွန့်မှာပဲကဲဆရာဝန်ကခိုင်းတာမဟုတ်ပေမဲ့စားနှစ်ပဲကိုငါတစ်နှစ်စွန့်လွတ်လိုက်မယ်မင်းစွန့်သည်ဖြစ်စေမစွန့်သည်ဖြစ်စေပေါ့သူအလွန်တုန်လှုပ်သွားပြီးဝမ်းနည်းစွာပြောလေသည်ကျမကိုခွင့်လွှတ်ပါရှင်ကျောင်းတည့်ရနဲ့မစတင်ဘူးကျမအဲ့ဒါတွေရှောင်ကျင်ဖို့ဂတိပြုပါတယ်ဒါပေမဲ့ရှင်အတိတ်ထံကိုရုတ်သိမ်းလိုက်ပါကျမစိတ်ထိတ်ကြိုက်လွန်းလို့ပါမင်းအဲ့ဒါတွေစွန့်တာကောင်းတယ်အဲ့ဒါတွေမစားရင်အများကြီးကောင်းလာလိမ့်မယ်ဆိုတာငါတန်တရားမဖြစ်ဘူးငါအတွက်တော့ပြုပြီးသားအဋ္ဌထံကိုပြန်မြုပ်သိမ့်နိုင်ဘူးဒါကလည်းငါကိုအကျိုးရှိစေလိမ့်မယ်ဘာကြောင့်လဲဆိုတော့ချုပ်တီးမှုမှန်သမျှလူသားအတွက်ကောင်းဖို့ပါပဲငါကိုခွင့်ပြုပါဒါဟာငါအတွက်စံသက်ချက်ဖြစ်မယ်မင်းအတွက်လည်းဆုံးဖြတ်ချက်ခိုင်မာဖို့စိတ်ဓာတ်အထောက်ပံ့ရမယ်ထို့ကြောင့်သူသည်ကျွန်တော်ကိုလက်လျှော့လိုက်ရှင်တိတ်ကောင်းမာတာပဲဘသူပြောတာမှနားထောင်မှမဟုတ်ပါဘူးဟုပြောပြီးငိုတော့ဤကျွန်တော်ဒီဤကိစ္စကိုတစ္ဆာဂျာဥဒဟာယုံအတခုဖြစ်ယူဆလိုပါ၏၎င်းသည်ကျွန်တော်ဘဝအတွက်အချိုးမြိန်ဆုံးအမှတ်အသားတစ်ခုလည်းဖြစ်ပါ၏ထို့သို့ဖြစ်ပြီးကတ်စတူပိုင်သည်လင်းမြန်စွာတက်တာသွား၏ဤသို့ဖြစ်ခြင်းမှာစားနှစ်ပဲမပါပဲစားသောကြောင့်ပေလားသို့မဟုတ်အခြားအဟာရပြောင်းလဲမှုများကြောင့်ပေလားကျွန်တော်ကလူဘဝ၏စည်းကမ်းများကိုတိတိကျကျလိုက်နာရန်စောင့်ရှောက်သောကြောင့်ပေလားသို့မဟုတ်ထိုကိစ္စပေါ်လာသဖြင့်စိတ်ရှင်လန်းအားရသွားသောကြောင့်ပေလားထို့သို့ဖြစ်လျင်မိတိအတိုင်းတာအထိဆိုသည်ကကျွန်တော်မပြောနိုင်ချေသို့ရာတွင်သူကလင်းမြန်စွာနေကောင်းသွား၏တွေးတွန်ခြင်းလည်းရက်သွား၏ကျွန်တော်မှလည်းရန်ကူအဖြစ်နာမည်ကျော်လာလေတော့သည်ကျွန်တော်အဖို့ကငင်းဆိုချက်တင်များကြောင့်ပို၍ကောင်းလာ၏ကျွန်တော်ကမိမိဤဆွန့်လွတ်ခဲ့ပြီးသောအရာများကိုတတ်မှတ်တောင့်တစိတ်မရှိဘဲနှင်းများလဲကုန်လွန်ခဲ့၏ကျွန်တော်ဤအာယုံများကိုလည်းယခင်ကားထက်ပို၍နှိမ်နှင်းပြီးကြောင်းတွေ့ရလေသည်ဤစံတတ်မှုကမိမိကိုယ်ကိုချုပ်တီးလိုစိတ်ပုံမထက်တန်စေ၏ကျွန်တော်သည်အိန္ဒိယပြည်ပြန်ရောက်၍အတန်ကြာမြင့်အောင်ပြင်ထိုအရာများကိုဆက်လက်ရှောင်ကျင်ခဲ့၏1914ခုနှစ်ကလန်ဒန်တွင်ရှိစဉ်တကြိမ်သာထိုအရာနှစ်ခုစလုံးကိုစားခဲ့လေသည်ထိုအကြောင်းကို၎င်း၎င်းအရာနှစ်ခုစလုံးပြန်လည်စားတော့ခြင်းကို၎င်းနောင်တွင်ပြောပြပါမည်ကျွန်တော်စားနှင့်ပဲမပါသောဟင်းကိုလုပ်ဖော်ကင်ဘက်တွေကိုလည်းစမ်းသက်စားတော့စေခဲ့ရာတောင်အာဖရိကတွင်အောင်မြင်ခဲ့၏ဆေးပညာရှုထောင့်ဖြင့်ကြည်လင်ကဤကိစ္စတွင်အယူဆနှစ်ခုရှိနိုင်၏သို့သောလူကျင့်ဝတ်အရာမူချုပ်တီးမှုမှန်သမျှသည်ဝိညာဉ်အတွက်ကောင်းမွန်ကြောင်းကျွန်တော်တန်တရားမရှိကြမိမိကိုယ်ကိုချုပ်တီးသူနှင့်အပျော်ပါလိုက်စားသူသည်ဘဝချင်းမတူသလိုပင်အဟာရချင်းလည်းကွဲပြားရမည်မြမစရိယကျင့်ကြံသူတို့သည်အပျော်ပါအတွက်တင့်လျော်သောလမ်းစဉ်များကိုလိုက်မိခြင်းဖြင့်မိမိကိုယ်ကိုမိမိရှုံးနိမ့်စေကြလေသည်